အနာရှင်စနစ်ဆိုရဲမှာကျွန်းပြူဆက်ဆက်လိုခြင်းဆိုရဲခွေးသားစိတ်တစ်ခုဟာလည်းအဓိကထောက်တိုင်စိတ်ပိုင်းဖြစ်နေပုံမှန်လေးပတ်လျက်ရှိပါတယ်ခွေးသားစိတ်ကတော့စစ်ဘုဂရော်ရီရဲ့အဲလုတ်ပိုင်ခွင်းနဲ့အာနာမမောမှုတွေပဲဖြစ်ပါတယ်။အာဘာဖြစ်လို့လဲဆိုတော့ဘုဂရော်တယောက်ဖြစ်လာပြီဆိုလို့ရှိရင်သူ့ရဲ့အဆင့်နဲ့အဲသူကအာနာတွေပြလို့ရတယ်လုတ်ပိုင်ခွင်းတွေပြလို့ရတယ်ပေါ့နော်။ဆိုတဲ့ခါကျတော့အဲဒီစစ်ဘုဂရော်တယောက်ကသူ့ရဲ့ယောက်ျားကိုမြှောက်ပင့်ပြီးရယ်အဲတောအားပေးရယ်ပေါ့နော်ဒီထက်ဂျာလူကြီးအောင်လို့အဲဒါမှသာသူ့ရဲ့ဒီလုတ်ပိုင်ခွင်းတွေသူအလားပြလို့ရတဲ့ empire ကပိုကြီးလာမှဖြစ်တယ်ပေါ့နော်အဲခွေးဘလူးလို့ခေါ်တယ်ပေါ့နော်ဟိုတန်းရွှေပေါ့ဒီတန်းရွှေရဲ့ဇနီးအဲဒေါ်ကြိုက်ကြိုက်ဟာဆိုလို့ရှိရင်အဲသူကဘေးဒီနေရတဲ့ရယ်နတ်ဆရာတွေကိုရမ်းယုံကြည်တဲ့သူတယောက်ဖြစ်တယ်ပေါ့အဲတနေ့ကျတော့ဒီဘေးဒီဆရာမနေပြီးတော့အဲမြှောက်ပေးလိုက်တယ်ပေါ့နော်အဲမင်းရဲ့ယောက်ျားမင်းဖြစ်မဲ့ဇာတာပါလာတယ်ဆိုတဲ့ခါကျတော့ဒီမင်းဖြစ်ချင်တယ်ရာတို့ကြည့်ချင်တယ်အာနာရချင်တယ်အဲစိတ်ကတဏိတခြားသူစီမှာပေါ့နော်ကိန်းအောင်လာတယ်အဲ့အတွက်လေသူကစူးစားရတယ်ပေါ့သူ့ရဲ့ယောက်ျားကိုလည်းအမြင်ထဲမှာဒီဟာလှုပ်ဖို့အတွက်တိုက်တွန်းနေအဲဒီခွေကြီးကိုအမြင်နဲ့သူကချောင်းမြောင်းနေခဲ့တယ်အဲဒီလိုမျိုးလှုပ်ပိုင်ခွင့်ရပိုင်ခွင့်တွေကိုတင်းအာရမပေါ့နော်သူတို့တွေရအောင်ယူခဲ့ကြတယ်ဆိုတော့အနောက်ကဒီစစ်ဘုခရော်တွေကလည်းဒါကိုဒီပုံစံကိုအတူယူခဲ့ကြတယ်အခုလက်ရှိအာနာသိမ့်မှုမှာလည်းမင်းအွန်လိုင်းရဲ့အနောက်ကွယ်ရနေပြီးတော့မင်းအွန်လိုင်းကိုမြှောက်ပေးနေတာအဲဒီတွန်းအားပေးနေတာတွေကသူ့ရဲ့မိန်းမပေါ့နော်ကျူကျူလှပဲဖြစ်ပေးဖြစ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကအမြဲတမ်းမှာအတူယူနေခဲ့ကြတယ်။အဲဒီမျိုးသမီးတွေရဲ့ရှားပိုင်ခွင့်တွေလုတ်ပိုင်ခွင့်တွေအာနာမမောမှုတွေကိုအနောက်ကအစင်အဆက်ကဒီလူတွေကလည်းအမြဲတမ်းမှာတို့လဲကြရင်လည်းဒါမျိုးလုပ်ကြမယ်ဒါမျိုးယူကြမယ်ဆိုပြီးတော့အမြဲတမ်းမှာအတူယူနေခဲ့ကြတယ်တည်ယူနေခဲ့ကြတယ်ပေါ့နော်အဓိကကတော့ဒီအာနာရှင်စနစ်ဆိုရဲ့ယာဒူးတွေနဲ့လုတ်ပိုင်ခွင့်တွေကြောင့်မလို့ဒီယောက်ျားဖြစ်တဲ့သူစစ်ဘိုတွေနဲ့မိန်းမဖြစ်တဲ့သူစစ်ဘိုကရော်ရီယာဆိုလို့ရှိရင်စိတ်တူကိုယ်တူအဲဒီသူတို့လည်းအာနာရအောင်ကြိုးစားကြမယ်ဆိုပြီးတော့စိတ်တူကိုယ်တူနဲ့အားကောင်းလာတဲ့အမြအာနာရှင်စနစ်ဆိုကြီးကလည်းအားကောင်းလာခဲ့တယ်အားကောင်းလာခဲ့ရပေါ့နော်အဲဆိုတော့ဥပမာအနေနဲ့ပြောရလို့ရှိရင်အရင်တော့ဆိုရင်ပေါ့နော်ဒီနေဘက်ကနေဘက်မှာတို့ဆိုအစစ်ဘိုနဲ့ယူမလားအဲဒီပွဲစားရောင်ရှိရယ်ပေါ့နော်အဲဒီစစ်ဘိုတော်မှာပဲကြီးတက်ကဘိုနဲ့လေးတက်ကဘိုနဲ့ခွဲခြားမှုတွေရှိသေးရယ်အဲလေးတက်ကဘိုယူပေါ့လေးတက်ကဘိုယူရင်အဲဒီပညာတက်တယ်ပေါ့အဲအဲ့လိုမျိုးတွေပေါ့နော်အဓိကတော့စစ်ဘိုဖြစ်ချင်းစစ်ဘိုကရောဖြစ်ချင်းကပြဿနာမဟုတ်ပါဘူးအဲဒါပေမဲ့ဒီကျွန်ပြူဆက်ဆက်လိုချင်းဆိုတဲ့အရာကိုတတ်မှတ်သွားတဲ့စိတ်တွေကဒါပြဿနာဖြစ်ပါတယ်ဒီစနစ်ကိုအားပေးအမြောက်လှုပ်ချင်းကဒါပြဿနာဖြစ်ပါတယ်ဒီအာနာသိမ့်မှုတွေဖြစ်တဲ့အဲဒီအာနာသိမ့်မှုဖြစ်စဉ်ရဲ့ဒီရန်နရာကြီးမှာဆိုလို့ရှိရင်ဒီကျွန်ပြူဆက်ဆက်လိုချင်းဆိုတဲ့အရာဟာလေခွေးသားစိတ်တစ်ခုအနေနဲ့အားကောင်းစွာပါဝင်လာခဲ့ကြတယ်နောက်ဆုံးမိတ်ကျမတို့ကြည့်မယ်ဆိုရင်အခုချိန်မှာအဲတက်ရင်လိုက်တမလိုက်လက်နှချတာရှိရဲအမျိုးသမီးတွေစစ်ဘိုကရော်တွေပါအဖမ်းခံရတာမျိုးရှိရဲသို့တော်လည်းဒီကြံရှိနေတဲ့စစ်ဘိုကရော်တွေရာဆိုလို့ရှိရင်အမြင့်မှန်အခုချိန်ကြီးမရကြသေးဘူးဖြစ်ပါတယ်ဒါဟာဒီစနစ်ဆိုးကြောင့်ဖြစ်တယ်ဒီစနစ်ဆိုးကိုအခုချိန်ကြီးသူတို့ဟာမမောတွေတာစွာနဲ့အဲဆက်ပြီးတော့ယုံကြည်နေကြတယ်ဆက်ပြီးတော့ဆွဲကင်နေကြတယ်အဲဒါကြောင့်တော်လန်ရေးအလွန်ကာလတွေမှာပြန်လဲ reform လုပ်တဲ့အခါကြလို့ရှိရင်အဲဒီကျွန်ပြူဆက်ဆက်လိုခြင်းဆိုတဲ့ခွေးသားစိတ်တွေရှိနေတယ်အဲဒါတွေကိုပြန်လဲပြင်ဆင်ရမယ်ဒါတွေကိုပြန်လဲပြီးတော့အဲပြုပြင်ရမယ်အဲဒီစနစ်ဆိုးကိုဖျောက်ဖျက်ရမယ်ဆိုတဲ့အရာကိုကျမတို့အနေနဲ့ highlight လုပ်ပြခြင်းဖြစ်ပါတယ်